တာဂစ်ထရဂစ်ရောအတာဂတိုနလူချီဝီလီယာနလူချီဝီလီယာနလူချီဝီလီယာတဘလူချီဒီဘာတဘလူချီဒီဘာတဘလူချီဒီဘာတာတတဝိနတာဘာတာတတဝိနတာဘာတာတတဝိနတာဘာတဝိဒုမယူတကယ်လောဘတဝိဒုမယူတကယ်လောဘတဝိဒုမယူတကယ်လောဘယကဘလူချီတယကဘလူချီတယကဘလူချီတနဂထုခလာတုဒီယာနဂထုခလာတုဒီယာနဂထုခလာတုဒီယာနဂစရူတဒီယာနဂစရူတဒီယာနဂစရူတဒီယာလူချီခလေခလေလူချီခလေခလေလူချီခလေခလေ